ဦးတန်းရွှေ ဦးမောင်၏ဦးသိန်းစိန်တို့နှင့်မြန်မာနိုင်ငံဆိုင်ရာတရုတ်တံအမတ်ကြီးတို့တွေ့ဆုံခဲ့တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တံရုံရဲ့ဝီချက်မှာဖော်ပြထားပါတယ်မြန်မာနှစ်သက်ကိုတကြံကာလမတိုင်မီမှာနိုင်ငံတော်အေဂျင့်တာယာရေးကောင်စီဥက္ကဋ္ဌဟောင်းဦးတန်းရွှေဒုဥက္ကဋ္ဌဦးမောင်အေးနိုင်ငံတော်သမ္မတငြိမ်ဦးသိန်းစိန်တို့ကိုတန်အမတ်ကြီးချန်ဟိုင်းကနေပြည်တော်မှာတွားရောက်တွေ့ဆုံခဲ့တယ်လို့ဧပြီ5ရက်မှာသတင်းထုတ်ပြန်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံရဲ့ပထမဆုံးဝန်ကြီးချုပ်ဦးနုရဲ့သမီးဒေါ်တန်းတန်းတို့မြန်မာတရုတ်ချစ်ကြည်ရေးအသင်းဥက္ကဋ္ဌဟောင်းဦးစိန်ဝင်းအောင်အစရှိသူတို့နဲ့လည်းတွေ့ဆုံခဲ့တယ်လို့သိရပါတယ်။တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးတည်ငြိမ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတို့အတွက်ဆက်လက်ကူညီပံ့ပိုးပေးသွားမှာဖြစ်ပြီးမြန်မာနိုင်ငံနဲ့ညီနိုင်ဆောင်ရွက်ခါကမ္ဘာလုံးဆိုင်ရာဖွံ့ဖြိုးတိုးတက်ရေးပနမခြေလှမ်းကမ္ဘာလုံးဆိုင်ရာလုံခြုံရေးအစပြုမှုနဲ့ကမ္ဘာလုံးဆိုင်ရာယဉ်ကျေးမှုစဉ်းစားမှုတို့ကိုအကောင့်ထည့်ဖော်ပြီးမျှဝေထားတဲ့အနာဂတ်နဲ့တရုတ်မြန်မာအတိုင်းအဝန်တည်ဆောက်ရေးကိုညှင့်တင်သွားမယ်လို့တရုတ်တန်ယုံရဲ့ထုတ်ပြန်ချက်မှာရေးသားထားပါတယ်မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့ပြည်လဲသိမ့်မြတ်ရေးနဲ့စီးပွားရေးနဲ့ပြည်သူတွေရဲ့အသက်မွေးဝမ်းကြောင်းဖွံ့ဖြိုးတိုးတက်ရေးမှာတရုတ်နိုင်ငံကဆက်လက်အကူအညီတွေပံ့ပိုးပေးမယ်လို့မျှော်လင့်ပြီးမြန်မာနိုင်ငံကိုဆက်လက်ပံ့ပိုးကူညီဖို့ဆန္ဒရှိကြောင်း၎င်းတို့ကမျှော်လင့်ထားတယ်လို့တရုတ်တန်ယုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်